အားလုံးပဲမင်္ဂလာပါအခုကျွန်တော် Datedif Function ကိုအသုံးပြုပြီးတော့လူတစ်ယောက်ဟာဒီကမ္ဘာလောကကြီးထဲမှာဘယ်လောက်ကြာအောင်နေထိုင်အသက်ရှင်ပြီးသွားပြီလဲဆိုတာကိုရှာဖွေဖော်ထုတ်သွားမှာဖြစ်ပါတယ် Datedif Function ကတော့ရက်စွဲနှစ်ခုကြားမှာရှိတဲ့ကွာခြားချက်ကိုသိလို့တဲ့အခါမှာအသုံးပြုတာရှိတဲ့ function တစ်ခုဖြစ်ပါတယ်သူမှာ argument 3ခုပါဝင်ပါတယ် start date end date နဲ့ unit ဆိုပြီးဖြစ်ပါတယ် start date ဆိုတာကတော့ကျွန်တော်တို့ project စတင်တဲ့ရက် end date ကပြီးဆုံးတဲ့ရက်နဲ့ unit ကတော့ကျွန်တော်တို့ပြချင်တဲ့ပုံစံကိုဆိုလိုရင်းဖြစ်ပါတယ်။လူတစ်ယောက်ကဘယ်လောက်ကြာအောင်နေထိုင်ပြီးသွားပြီလဲဆိုတာကိုကျွန်တော်တို့တွက်ချက်တဲ့နေရာမှာတော့ start date ကတော့သူ့ရဲ့မွေးနေ့ပဲဖြစ်ပါလိမ့်မယ်။အဲတော့ကျွန်တော်တို့ဒီကမ္ဘာလောကကြီးထဲမှာသူစတင်ပြီးတော့အခြေချတဲ့မွေးနေ့ကိုကျွန်တော်တို့ start date အနေနဲ့သတ်မှတ်ပြီးတော့ဆက်လက်ပေးလိုက်ပါမယ်။ end date ကတော့ကျွန်တော်တို့ဒီကနေ့ကိုသတ်မှတ်ယူဆထားပါမယ်။ကောမှာပြီးရင်ကျွန်တော်တို့ကသူဘယ်နှစ်နှစ်နေထိုင်ပြီးသွားလဲသိချင်တာလားဘယ်နှလနေထိုင်ပြီးသွားလဲသိချင်တာလားဆိုတာထပ်မံပြီးတော့ define လုပ်ပေးရပါမယ်အခုကျွန်တော်တို့တွေကနှစ်ကိုပထမအဆုံးရှာဖွေသွားပါမယ်အဲတော့ကျွန်တော်တို့ open double quotation mark နှစ်ကိုသိချင်တာဖြစ်တဲ့ကြောင့်မို့ကျွန်တော် y ဆိုပြီးတော့ရိုက်လိုက်ရုံပါပဲအဲ့ဒီမှာကျွန်တော်တို့အကြီးရိုက်လို့ရတယ်အသေးရိုက်လို့ရပါတယ် open ပြီးရင်ကျွန်တော် close double quotation mark ပြန်ပြီးတော့လုပ်ပေးရပါမယ်ပြီးရင်ကျွန်တော်တို့ enter ခေါက်လိုက်ပါမယ်mat ကိုကျွန်တော်ကဆက်သွားမှာဆိုတော့ဒီမှာ enter မခေါက်တော့ပါဘူး tab ခေါက်လိုက်ပါမယ်ဒါဆိုရင်သူကကျွန်တော်တို့20နဲ့3နှစ်နေထိုင်ပြီးသွားပါပြီ။လဘလောက်ရှိပြီလဲကျွန်တော်ထပ်မှန်ပြီးတော့ရှာဖွေဖော်ထုတ်သွားပါမယ်။ equal Datedif start date, end date, လာကိုသိချင်တာဖြစ်တော့ကြောင့်မို့ကျွန်တော် m ဆိုပြီးတော့ရိုက်ထည့်ပေးရုံပါပဲ။အလားတူပဲ day ကိုသိချင်တယ်ဆိုရင် d ဆိုပြီးတော့ကျွန်တော်ရိုက်ထည့်ပေးလိုက်ရုံပါပဲ။အဲ့ဒီမှာ open double quotation mark နဲ့ close double quotation mark ကိုတော့ကျွန်တော်တို့တွေအနေနဲ့မဖြစ်မနေအသုံးပြုပေးရပါမယ်။ဒါဆိုရင်ကျွန်တော်တို့280နဲ့တက်လသူနေထိုင်ပြီးတော့ပါပြီ။ day ကိုကျွန်တော်ထပ်မှန်ပြီးတော့ရှာပြီးသွားပါမယ်။ Datedif start date, end date, ပြီးရင်ကျွန်တော်တို့ d ဆိုပြီးတော့ရိုက်မယ်။ enter ခေါက်ပေးလိုက်မယ်။ဒါဆိုရင်8550နဲ့ရှိရအဲ့ဒီ8550ရှိရကိုကျွန်တော်တို့တွေက9နဲ့စားလိုက်မယ်ဆိုရင်တော့ရက်တဲ့ပတ်တွေကျွန်တော်ထွက်လာမှာဖြစ်ပါတယ်အဲ့တော့ဒီမှာတော့ကျွန်တော်တို့တခြား formula တွေမသုံးတော့ပါဘူးရိုးလေးကျွန်တော်တို့ divide လုပ်လိုက်ပါမယ်8558ကို divided by ကျွန်တော်တို့7ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ result ထွက်လာပါမယ်တခါတည်းကျွန်တော်တို့အဲ့ဒီ formula နှစ်ခုကိုပေါင်းရေးမယ်ဆိုရင်လည်းကျွန်တော်ပေါင်းရေးလို့ရပါတယ်ဒီ formula ကိုကျွန်တော် delete လုပ်လိုက်ပါမယ်အဲ့တော့ day ထဲမှာကျွန်တော်တို့ double click နှိပ်လိုက်မယ် formula ကျလာမယ်အဲ့ဒီ formula အားလုံးကိုကျွန်တော် select ပေးမယ် control Cပြီးရင်ကျွန်တော် width ကိုပြန်သွားမယ် control V နဲ့ paste လုပ်လိုက်မယ် result ကြလာပြီပြီးသွားတဲ့အခါကျမှအဲ့ဒီ formula ကြီးတစ်ခုလုံးကိုကျွန်တော် divided by 7ပြီးရင် enter ခေါက်လိုက်မယ်ဒါဆိုရင်ကျွန်တော်လိုချင်တဲ့ result ရရှိလာမှာဖြစ်ပါတယ်ဟုတ်ကဲ့အားလုံးကိုကျေးဇူးအများကြီးတင်ပါတယ်